Hello, ladies and gentlemen, gang sangha. My name is Juan Fukulu, and I'm from 72 Golder. Today, I'm going to show you regular expression. Let's see how to do it. Today, I'm going to predefined character range. So, I'm going to show you character range to choose John Lila KP. I'm going to show you predefined character range to John Tappy Lila. I'm going to show you Lila get a diamond. I'm going to show you a variable good design. I'm going to show you a variable. PNG ဒီ brighter sweep Myanmar လို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် semicolon နဲ့ခံပြီးတော့ဒီမှာလာပြီးတော့ dot sign i s ဝင် ဒီ result လို့ထားရမယ်ဒီခေါက်ကျွန်တော်သုံးမှာ function က PRG brush IPLC replace brush replace function မှာ parameter သုံးခုလိုတယ်ကျွန်တော် type ဆစ်ခြင်းတဲ့ pattern ရယ်ကျွန်တော်အစားထိုးခြင်းတဲ့ tempo ရယ်ဒီမှာ replace ပေါ့ IPLC replace ရယ်ကျွန်တော်တို့မူတိုတယ်ပြီး type ဆစ်မဲ့ variable ရယ်ဟုတ်ပြီနော် variable to mode tab type ဆစ်ခြင်း ਨੇ string အခုကျွန်တော်မှာ variable တစ်ခုရှိတယ် var အဲ့ကောင်ဒီမှာထည့်လိုက်မယ်ပြီး replace လို့မှာဘာနဲ့လဲကျွန်တော် spacebar နဲ့ replace လုပ်လိုက်ဟုတ်ပြီနော် spacebar ဘာမှမထည့်တဲ့ကောင်မဟုတ်ပြဘာမှမပါဘူး spacebar လည်းမပါဘူးလုံးဝ blah ပေါ့နော်အဲ့ဒါမှ replace လုပ်လိုက်မယ်ဒီတော့ကျွန်တော် type ဆစ်ခြင်း ਨੇ pattern ကိုချက်ချိန်လိုက်မယ်အဲ့တော့ pattern မှာ delimiter ထည့်ရမယ် number 1 ကျွန်တော် delimiter ထည့်မယ် okay အဲ့ delimiter မှာကျွန်တော်ဘာလို့ပြောမလဲဆိုတော့ number 1 ကျွန်တော် alpha ပဲရှာမယ် now alpha ဆိုတာဘာလို့ပြောရလဲဆိုတော့စာရတန်မှုအခရတန်မှုတိတန်ကိုပြောတာ amph alpha value နော် column ပြန်ခံမယ်ပြီးရင် square bracket ပိတ်မယ်အဲ့တော့ကျွန်တော် type ဆစ်ခြင်းနဲ့ horiver ဆိုတဲ့ဘောကနော် brighter မြန်မာကို hold လောက်ထားတယ် variable assign လောက်ထားတယ် variable var နော်အဲ့ဒီ var ထဲမှာ alpha ဆိုစာရတန်မှုအခရတန်မှုတွေပါလာလို့ရှိတာပါတယ်ဆိုရင်ကျွန်တော်တို့က blend နဲ့ replace ဆိုကြပါစို့ axign နဲ့ replace လုပ်မယ်လို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့ဒါတူကအလိုလျောက် alpha value တွေပါလာကြည့်မယ်ပါတဲ့ alpha value တွေကို axign နဲ့ replace လုပ်ပြီးတော့ replace လုပ်ပြီးရလာတဲ့ term ကို result ထည့်ပေးလိုက်မယ်အဲ့တော့ကျွန်တော်ကဒီ replace လုပ်ပြီးရလာတဲ့ term ကို result ကိုအပြည့်အဲ့လိုထုတ်ချလာရင်ညွှန်ထားတဲ့အတိုင်းပဲအားလုံးကို axign နဲ့အစားထိုးပါတယ်ကျွန်တော်တို့ဒီအားလုံးကအခရတန်မှုတွေပဲလေနော် အဲ့မဲ့ဆိုတချက်ကြည့်ကြည့်ထူးခြားတဲ့တစ်ခုတွေ့ရကျွန်တော်မှာစပိတ်လေးတစ်ချက်ပါနော်ဒီစပိတ်လေးကပင်နေရာလာတာလဲဆိုတော့အဲ့ဒီ အဲ့တော့အဓိကပြောချင်တဲ့အချက်ကကျွန်တော်တို့အယ်ဖာဆိုတဲ့ကာရက်တာ range ကိုရှာမယ်သူကအေးတူဇက်အေးသေးတူဇက်အသေးအေးဂျီတူဇက်အကြီးစားပြီးအကုန်လုံးပါတဲ့တန်ဖိုးကအယ်ဖာတန်ဖိုးတွေအဲ့ဒါမှမဟုတ်ဘဲနဲ့အခြားတန်ဖိုးတွေပေါ်မှာအေးဂျီတူဇက်အကြီးလည်းမဟုတ် ဘာလို့လို့လဲကျွန်တော်တို့ကအယ်ဖာဆိုတဲ့ပရီဒီဖိုင်းကာရက်တာရိန့်နဲ့စစ်ထားလို့ဒီကာရက်တာရိန့်ကဘယ်အတွင်းဘယ်နဲ့ဘယ်အတွင်းမှာလာပြီးကန့်ညီလဲဆိုတော့အေးသေးတူဇက်အသေးအေးဂျီတူဇက်အကြီးအေးကြားတဲ့စလုံးအားလုံးကအယ်ဖာရိန့်နဲ့ဟုတ်ပြီနော်အယ်ဖာရိန့်ဖြစ်တဲ့ကြောင့် ရိန့်ကိုတည်ပြီတခါလေးကကျွန်တော်တို့ဖြစ်တဲ့ဒါအယ်ဖာရိန့်တုံးပြီပေါ့နော်ဒီမှာကျွန်တော်တို့လာအောင်မယ်ဘရိုက်တာမြန်မာမှာတင်းတင်းတုံးနေငါးပါထပ်ထည့်လိုက်တယ်ဟုတ်ပြီနော်ဒီ condition မျိုးမိတ်ဆွေတို့တွေ့ရတယ်ကျွန်တော်တို့ကဟာဒီပြည့်တက်ရိုက်ထည့်လိုက်တဲ့စာထားပေါ့တခါလေးပတ်စော့ဖြစ်ဖြစ်မှာတခါလေးယူဇာနိမ်ဖြစ်ဖြစ်မယ်ယူဇာနိမ်ထဲမှာတင်းတင်းတုံးမပါသေးခြင်းဘူးအဲ
0 to 9 tempo အားလုံးနဲ့ညှိမယ်ကြည့်လိုက် 0 to 9 9 0 to 9 ਨੇ 0 to 9 tempo အားလုံးနဲ့ညှိလိုက်မယ်အဲ့တော့ကျွန်တော်တို့တိုက်စစ်ချင်တဲ့ heading variable ထဲမှာကျွန်တော်တို့တုံးပြူမယ် heading pattern လေးဖြစ်တဲ့0 to 9ပါလာကြည့်မယ်ပါခဲ့ရင်ကျွန်တော်အဲ့0 to 9ကို heading blank နဲ့အစားထုတ်မယ်လို့ပြောလိုက်မယ်ပြန်ပြောမယ်နော်ကျွန်တော်တိုက်စစ်ချင်တဲ့ var var ဆိုတာဘာလဲ brighter မြန်မာ space bar 1135 space bar မြန်မာ brighter space bar 1135 space bar မြန်မာ哦ဆိုရဲစကလုံးကို holding လုပ်ထားတယ် variable အဲ့ဒီ variable တွေမှာကျွန်တော်တို့ရှာတင်တဲ့ digit ခန်းတန်မှုတွေပါလာကြည့်မယ်ပါရင်ခန်းတန်မှုတွေကို blank နဲ့အစားထိုးလိုက်မယ်နော်အဲ့လက်တွေလာ run ကြည့်အောင် run လိုက်ကျွန်တော်ခန်းတန်မှုပျောက်ပြီး brighter မြန်မာပဲကြံခဲ့တယ်အဲ့တော့ဒါပဲအချိန်မှာသုံးလို့အဆင်ပြေလဲဆိုတော့တခါလေးမိတ်ဆွေရော user name ဖြစ်ဖြစ်တခါလေးမိတ်ဆွေ character value ပဲတည်တန့်လိုချင်တဲ့အချိန်နေမှာပိတက်ကကနန်းတံမိုးတွေထည့်လာရင်ဒါမျိုးတွေအသုံးပြုလို့ရတယ်ဒီကောအရန်ကောင်းတယ်ဗျမိတ်ဆွေတို့ဟိုဒီကောင်မဟုတ်ပါဘူး regular expression ရတယ်နောက်ကျဟို
government အစိုးရတခုကနေပြီးတော့ဒီမေးတွေအားလုံးစစ်ဆေးပြီးတော့မေးတွေမှာကျွန်တော်တို့လျှို့ဝှက်ကုတ်ပါတဲ့မေးတွေအားလုံးရှာဖွေတာတို့တော့ဒါမှမဟုတ်ကျွန်တော်တို့စကလုံးတစ်လုံးမဟုတ်ဥမာအစိုးရကပုတ်ခတ်ထားတဲ့စကလုံးပဲဖြစ်ဖြစ်နိုင်ငံကပုတ်ခတ်ထားတဲ့စကလုံးပဲဖြစ်ဖြစ်စိုက်တာရှာရှာအလွယ်တကူကျွန်တော်တို့ဥပမာ email server တန်းတဲ့ဂရေနဲ့ချီတဲ့ကောင်တွေဒီကောင်တွေနဲ့လှမ်းရှာပြီးတော့ကျွန်တော်အရေးကြီးတဲ့ဟိုဖြစ်တန်လွှတ်ရှိတဲ့တန်တရားရှိစရာရှိရင်ပေးအားလုံးစစ်ထုတ်လို့ရအလွယ်တကူနော်ဟုတ်ပြီနော်ဟိုတုံးတဲ့လုပ်ငန်းစဉ်ကိုကျွန်တော်တစ်ချက်ပြောပြတာပါဟိုဒါ regular expression အရင်ကောင်းတဲ့ဖွဲ့စည်းတစ်ခုနဲ့ပတ်သက်ပြီးတော့ပဲစစ်စေးစစ်စေးဥမာ Facebook တို့ဘာလို့ဘီလီယံနဲ့ချီနေလူတွေတုံးပြနေတဲ့ဆိုင်မှာဘဒူတွေကဘလို့စကလုံးတွေရေးလဲအမ FUCK fuck ဆိုစကလုံးဘယ်နှယောက်တုံးခဲ့လဲ SEX suck ဆိုစကလုံးဘယ်နှယောက်တုံးခဲ့အဲ့ဒါအားလုံးကျွန်တော်တို့မှာဒီ range တွေနဲ့လာပြီးတော့စစ်ထုတ်လို့ရတယ်အမ XS ဘယ်နှယောက်တုံးခဲ့လဲဆိုတော့ကျွန်တော်တို့ suck လို့ပြောင်းလိုက်ရမယ်လीနော် Okay အဲ့တော့ predefined character range မှာကျွန်တော်တို့f နဲ့ digit နှစ်ခုတည်ပါပြီတခါတလေကျကျွန်တော် f or digit ကိုနှစ်ခုလုံးရှာနေတယ်စာရအခရတန်ဘူရောခဏန်းတန်ဘူရောဒါဆိုကျွန်တော် f number ဆို an mun f l number f number ဆိုပြီးနှစ်ခုရှိနေမယ်အဲဒီ range ကတော့ဘာကိုစစ်ဆေးလဲဆိုတော့ a to z အတိ1235 or 3ညတူ0 to 9အားလုံးပါတယ်နော် a to z အတိ a g to z g 0 to 9အားလုံးက f number ပဲအဲ့တော့အဲ့a to z at 0 to 9အားလုံးတွေးခဲ့ရင်အဲ့တွေးခဲ့တဲ့အားလုံးကျွန်တော် blank နဲ့အစားထုတ်မယ်လို့ပြောရင်ဘာမှမကျန်တော့ဘူးကွာကျွန်တော်ဟုတ်တယ်မလားတကယ်လို့ဒီမှာလာပြီးတော့တခြားဟို special character တွေရှိမယ်ဆိုရင်တော့ special character တွေကျန်ခဲ့အောင်မယ်နော်တဘောကအဲ့တော့အခုမေးစရာနည်းတဘောပေါက်လာပြီ f နန်းကခဏန်းတန်ဘောရောစာရတန်ဘောရောဟိုတိုက်စစ်ကြည့်ရအဲ့ဒီကျွန်တော်တို့တိုက်စစ်ချင်တဲ့ heading pattern လေးနဲ့ညီသည်များအားလုံးကိုကျွန်တော်တို့က blank နဲ့အစားထုတ်လိုက်မယ် blank နဲ့အစားထုတ်မထိုးဘဲနဲ့ကျွန်တော်တို့ underscore နဲ့အစားထိုးခြင်းနဲ့ဆိုရင်လည်း underscore လေးနဲ့အစားထိုးပေးလိမ့်မယ်ဒီလိုက် underscore အများကြီးဖြစ်သွားနော်Okay နောက်ဆုံးတစ်ခုကကျွန်တော်တို့လေ့လာမှာ space space ကတော့ကျွန်တော်အမျိုးမျိုးသုံးလို့ရတယ်အဲ့ဒီမှာကျွန်တော် space တစ်ခုကိုပြောပြတယ်ဒီမှာ square bracket colon spc space ပြီးရင်ကျွန်တော်ကဒီမှာ square bracket နော် square bracket line curly bracket okay အဲ့တော့ကျွန်တော်တို့ဘာကိုရှာချင်တာလဲဟဲ့ဒီကျွန်တော်တီးပြတဲ့ variable လေးထဲမှာဟဲ့ဒီ space တွေပါလားဆိုတော့ကျွန်တော်တို့ space range နဲ့လမ်းရှာတယ်ပါခဲ့ရင်ကျွန်တော်တို့ hp ရအားလုံးဘာနဲ့အစားထုတ်မလဲဆိုတော့ underscore နဲ့အစားထုတ်မယ်လို့ပြောလိုက်တယ်အဲ့တော့တခြားကြည့်မယ်ဆိုဒီ variable holding လုပ်ထားတယ်ဒီ string value လေးမှာ space bar တစ်ချက်နှစ်ချက်ပါအဲ့ဒီနှစ်ချက်စာကိုကျွန်တော် underscore နဲ့အစားထုတ်လိုက်နိုင်မယ်ဟိုမှာ refresh လုပ်လိုက်ရင်အစားထုတ်သွား underscore underscore ဆိုပြီးတော့နောက်နောက်မှာ message ဘာနဲ့အစားထုတ်ခြင်းလဲ underscore bn underscore အလုပ်ထားအစားထုတ်လိုက်ပါနော် style bit နော် refresh လုပ်လိုက် underscore bn တစ်ချက်အစားထုတ်တယ်နောက်ထပ်တစ်ချက်အစားထိုးရနှစ်ချက်အစားထိုးပါဘာကြောင့်လဲစပီဘာနှစ်ချက်ပါနေလို့ဒီမှာစပီဘာ၄ချက်လောက်ပါအောင်မိတ်ဆွေလုပ်လိုက်တာဆိုရင်စပီဘာ၄ချက်စာကိုအစားထိုးရတယ်ဒီ underscore bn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  ဆိုပြီးတော့နော်โอเคအဲ့တော့ကျွန်တော်ဒီ space နဲ့ပတ်သက်ပြီးနောက်တစ်မျိုးစစ်လို့ရမယ်ဆိုရင်ဟို brush replace နော် replace မှာကျွန်တော် brush match နဲ့မတူဘူး brush match ကကြတော့ parameter နှစ်ခုပဲပါတာ brg brush mat say match ဥပမာကျွန်တော် space bar ပါလာစစ်ချင်တယ်ဆိုရင် single call force la force la လာပြီးတော့ကျွန်တော်ကspace bar ပါတယ် string လာလို့ကျွန်တော်လှမ်းစစ်လိုက် base string ရတယ်ကျွန်တော်တို့ type စစ်ချင်တဲ့ heading worry ပဲအဲ့တော့ space bar ပါတဲ့ string ဆိုရင်ဒီ result က true ဖြစ်လိမ့်မယ်မပါရင် false ဖြစ်လိမ့်မယ်ဒါဆိုရင်ကျွန်တော် echo ထုတ်လို့ရပြီ result ကိုဒါ tarani operator ကိုတုံးပြီးတော့တကယ်လို့ပါခဲ့ရင် true true space bar မပါခဲ့ရင် fancy false ဆိုပြီးတော့အလွယ်တကူကျွန်တော်တို့ကအပြေထုတ်လို့ရတယ် fancy false okay well done လက်တွေ့ကျွန်တော်လာပြီးတော့ run ကြည့်လိုက်မယ် be run true လေဘာကြောင့်လဲ space bar ပါနေလို့အခုကျွန်တော် space bar အားလုံးကိုကျွန်တော်ဖြတ်ချလိုက်မယ်ဥပမာဆိုကြပါစို့ကျွန်တော်က dollar sign data equal ဆို assignment operator နော် equal တော့မဟုတ်ဘူးအမှကျွန်တော် PRG brand REPLC replace နဲ့ပါဦးလေ head ကျွန်တော်တို့ space bar တွေအားလုံးကို head ဆိုတော့ကျွန်တော်တို့က delimiter လေးထည့်မယ်ပြီးရင် square bracket ထည့်မယ် and ပြီးတော့ space bar ကိုကျွန်တော်ရှာမှာဖြစ်တဲ့အတွက်ကြောင့် space ပြီးရင် colon and နောက်တစ်ခုကကြတော့အစားထုတ်မှာ blank နဲ့အစားထုတ်မယ် and ပြီးတော့ကျွန်တော် dollar sign vowel လုံးလုံးမှာအဲ့ဒါဆိုကျွန်တော်တို့ကဟဲ့ဒီအစ်စ်မှာ data ပါရလာမယ် space bar လုံးဝမပါတဲ့တန်ဖိုးရလာလိမ့်မယ်စာရတန်ဖိုးနဲ့ကဏ္ဍတန်ဖိုးပေါင်းတဲ့အုပ်စုရလာမှာပေါ့ space bar မပါအဲ့ဒါအောင်မှာကျွန်တော်တို့ကလှမ်းပြီးတော့ data ကိုမှဒီမှာလှမ်းကြည့်မယ်ကြည့်ပြီးတော့ project ကအပြေပါလာကြည့်မယ်ပုံစံတော့ variable အခြေအနေကတော့ဒီ dollar sign var ဆိုတဲ့ variable အစ်စ်ကတော့ space bar ပါတယ်ဒီမှာတော့ကျွန်တော်တို့က strip out လုပ်ပလိုက်တဲ့ space bar တွေအားလုံး strip out လုပ်လိုက်တဲ့အတွက်ကြောင့် space bar ရမကျန်တော့ဘူးမကျန်တော့တဲ့တန်ဖိုးကို data မှာ assign လုပ်ထားတယ်အဲ့ space bar မကျန်တော့တဲ့တန်ဖိုးကိုကျွန်တော်တို့လာပြီးတော့သုံးပြုပြီးကျွန်တော်တို့ရဲ့ pattern လေးဖြစ်တဲ့ speed character ပါလားဆိုတဲ့ pattern လေးနဲ့လာစစ်ကြည့်တော့ d result က false ဖြစ်နေရမယ်เนาะမပါတော့ဘူးလीเนาะ false ဖြစ်သွား Okay what done ဒီသင်္ကန်းလာတော့ပဲကျွန်တော်နောက်တင်ကမှာဆက်ပြီးပြောရအများကြီးရှိရယ် regular expression ကိုကျွန်တော်နန်းနာလေးလေ့လာမယ်မိတ်ဆွေတွေးခဲ့ဘူးသူများ online မှာသင်ခဲ့ဘူးသူများ offline မှာစာအုပ်ထွက်ခဲ့ဘူးသူများရယ်ပိုကောင်းအောင်ကျွန်တော်ဂျိုးသားပြီးလုပ်ကြမယ်အဲ့တော့အနည်းဆုံးကျွန်တော် 14 ခန်းရှိမယ်အများဆုံး 24 ခန်းကျေးဇူးများတင်ပါတယ်ဝမ်ဖောက်ကူလာပါ sentry.org ပါ